အားလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မိတ်ဆွေတို့ကိုတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ထိုင်းမှာပြည်လောကရဲ့မြန်မာလူမျိုးကောင်းဆောင်တယောက်ရဲ့အကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာထိုင်းမှာပြည်ရဲ့မြန်မာလူမျိုး Godfather ခေါင်းပိုင်ဖခင်ကြီးဦးထွန်းကျော်ကစံရွှေမောင်ကချောင်းဝမ်းကြည်ကဆက်နော်အကြောင်းပြည်စုံကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဇလန်လေးဟာဖြစ်ရမှန်ဇလန်တစ်ခုဖြစ်ပါလေခင်ဗျာယခုတည်းမှာပါတဲ့ဇက်ကောင်တွေဟာအပြင်လောကတွင်လည်းသက်ရှိထင်ရှားရှိနေပါသေးတယ်1948ရေကင်းမတိုင်ခင်ဗားလန်တွင်ဘိုးချုပ်စီစိန်ကုန်တဲ့တူကိုနေလေကားတွင်လူတယောက်တနက်ပြစ်ပြက်ခဲ့၍တေဆုံသွားကြောင်းသတင်းသည်ရန်ကုန်တိုင်းတွင်ပွက်လောကျကျွားသောသတင်းတစ်ပုဒ်ဖြစ်ခဲ့ကြူလေသည်ယနေ့ခေတ်လိုအိန္ဒိယကမဟုတ်သဖြင့်လူများသည့်ဗားလန်တို့လာရောက်သဖြင့်ဘာလန်ကလန်လုံးပြည့်ကျက်ခဲ့ဘူးလေဒီထို့သူညီသူနီဘာကြောင့်သတ်သွားသနည်းစသဖြင့်ဒရီမျိုးမျိုးကောလာဟလာမျိုးစုံထွက်ခဲ့ဘူးလေဒီ CIN မှာကျဲရရှိများမှာလည်းညီသူသတ်သွားသည့်ချက်တေသွားသူသည်ရန်ကုန်တွင်နေတိုင်သူမဟုတ်ပဲဘာလန်အခန်းကိုဝယ်ပြီးမနေ့တည်းမှစပီးဖြစ်လေဒီအခင်းမဖြစ်ခင်နှစ်ရက်လူကမှထိုအိမ်တွင်လာရောက်နေတိုင်ခြင်းဖြစ်ကြောင်းသိရသဖြင့်ပို၍ကောင်းရှုပ်သွားစေသည်သူဘဲကလာလို့ဘဲသွားမှမသိဘာလို့မှမသိတဲ့လူတယောက်အသက်ခံရခြင်းအပေါ့ရှာတက်ကိုစိုးနေတော်သည်ထို့မှုအတွက် CIA မှာပူတပင်လိုက်လံစုံစမ်းဖန်စီလေတော်သည်ထို့နောက်ဒေါင်းဒေါင်းတဝိုက်မှာမိဘလူမိုက်တော်များကိုချုပ်ထဲဖန်ထဲလိုက်လေတော်သည်ထို့ချိန်တွင်ချင်းကျော်ခေါ်ဆက်နော်မှာမိမိခကျင်းွေယူထားသောလုပ်ငန်းပြည်သည့်ဖြစ်နေရက်တို့ပြန်ရန်အမြန်ထွက်ခွာလာတော်လဲတဲကိုကန်တခုတွင်တဲကိုရာမာတစင်ပိုင်ရှင်မှာမျက်နှာစည်မျိုးသားကိုမှတ်မိသည့်ဖြင့်ရဲဌာနသို့တရင်ပေးလိုက်ပြီးသူ့ပုံကြံဖြင့်လိုက်လံစုံစမ်းရာမာတစင်ကားဂိတ်တခုတွင်ဖမ်းကန်ချီလီတော်သည်ထိုမှုကြောင့်သူသည်အင်းစိန်တွင်နှစ်ရှည်ထောင်နှံဆန်ရလီတော်သည်သူ့ကိုဖမ်းဆီးသူမှာရန်ကုန်တိုင်းစီအိုင်ဒီကကိုတင်အောင်ဖြစ်သည်အဲတုန်းကသူ့မိကဆန်ရွှေမောင်68ရေကင်းတွင်ထောင်ခါသဖြင့်သူလည်းလူသူဖြစ်ပြီးသူနေထိုင်ရာနေဆက်သို့တက်လီတော်သည်နေဆက်ရောက်တော့သူကျွမ်းကျင်ရာအလုပ်ဖြစ်သောခြေစားလုပ်ဖြင့်တက်မွေးဝမ်းကြောင်းပြုပြီးနေထိုင်သည်မှာယခုဆိုလျင်အသက်80ကျော်ပြီဖြစ်လေသည်သူတွင်ရေးများပင်ရနေဖြစ်သည်အားလန်တွင်တနက်ဖြန်လူတယောက်တက်ခတ်ခြင်းကြောင့်ကိုပြန်ပြောင်းတော်ပြသည်မှာတည့်ရဲသူကစိန်ပွဲစားတက်ခိုင်းတဲ့လူကစိန်တသိအဲစိန်တသိစီမှာလူယုံလဲလို့စိန်ရောင်းဝယ်လဲလို့ရင်သူ့တရေစိန်တွေပတ်ပြေးလို့သူ့ရဲ့တရေကလိုက်လံတက်ခိုင်းရန်သူ့အားအာရန်စိတ်ခိုင်းခြင်းဖြစ်တော့သူကဆိုလေသည်အဲဒီစိန်ပတ်ပြေးတဲ့ကောင်ကိုချစ်ချင်မုန်းခြင်းအလေးမရှိပဲသူ့လို့သူ့လို့သွားကြောင်းနှစ်ကြိမ်ကပြက်ပြက်သာသာပဲပြောလေသည်ဟုတ်တယ်လေငါလောက်ကကြေးစားလူသက်သမားလေအဆန်ပြေးတဲ့လူကငါလောက်ရှင်ပဲမှန်မှားငါမသိဘူးလို့ဆိုတဲ့သူ့မျက်နှာမှာနောင်နာဆိုတဲ့ရိပ်ရောင်သည်လုံးဝချီပေးမင်းပြောတဲ့အလုံးစိုးမြတ်တိတယ်လူချင်းတော့မဟုတ်ဘူးသူ့တက်ပုံနဲ့လူနှစ်ယောက်တယောက်ကဘောဝါပုတ်ပုတ်တယောက်ကရက်မြင့်မြင့်တက်ပုံနဲ့ကလူတက်ပေးဖို့လာပြောတာဘာနဲ့တက်ရမလဲဆိုတော့ဓာတ်နဲ့တေအောင်တက်ရမယ်လို့ပြောတယ်ငါမတက်နိုင်ဘူးလို့ပြောလိုက်တယ်ငါကသနတ်ဖဲကြိုင်တာနောက်ပြီးတော့ရန်ကုန်ကိုနောက်တစ်ချိန်ပြန်မသွားကြတော့တာလဲပါတယ်လို့ထိတ်ကိုစဉ်းစားနေပုံနဲ့ဥထင်တော်ကဆက်နုံသည်ဖြည်းဖြည်းချင်းပြောနေလေတော်သည်မင်းနှဖြူတကောင်ကိုနေဆက်မှာတက်ပေးဘူးတဲ့သူ့ကိုဘယ်သူကတက်ခိုင်းတာလဲမင်းကြားရင်အံ့ဩသွားလိမ့်မယ်အဲတုန်းကစစ်ထောက်လိုင်းကြီးကနေဆက်ကိတ်ကိုကြီးကျက်နေတယ်ရာရှိတယောက်ကတက်ခိုင်းတာအဲဒီမင်းနှဖြူကိုတက်ပေးကအခကျင်းွေလမ်းများရခဲ့တယ်လို့ဆက်ပြောနေတော့သူ့သမီးစီကဖုံးဝင်လာပြီးစကားဝိုင်းခိတ္တချက်နာသွားလေတော်သည်ကျေးဇူးဆိုတာသစ္စာရှိရတယ်။မင်းတို့ပြအောင်ပြောရရင်ကိုယ့်လုပ်ကိုလေးစားရတယ်။ငွေရရှိရတဲ့ကုတဲကိုအကြည့်ရ။အဲ့ဒီငွေကြည့်တဲ့ကောင်တွေသက်ဆိုးရှည်လေးမရှိဘူး။နှုတ်လုံရတယ်။သစ္စာထားရမယ်။အလုပ်ရှင်ကငွေပေးသူဆိုတော့သူကသက်သက်ကျေးဇူးရှင်။ဒါကိုခေါင်းနဲ့ထည့်ထားနိုင်မှငါ့လိုအသက်80ကျော်တဲ့အထိအသက်ရှင်နေနိုင်မှဒီရှောအောင်သိန်းတို့ဂျောဆက်တို့ဘယ်နှနေမှမသိတဲ့အချိန်ကငိုခုမှဦးကျော်ရေးဆိုတဲ့တထေးမိသားစုကိုကျေးစားလူသက်သမားတယောက်ကလာတက်သွားဘူးလေ။ရ
ရောင်ဝမ်းကြီးတဲ့အဲ့ဒီရောင်ဝမ်းကြီးဆိုတာနိုင်နေမယ်နောက်တစ်မျိုးပဲအဲ့ဒီချိန်တုန်းကတကင်တိတ်ဆိုတာဗမာပြည်မှာမြင်မှမမြင်ဘူးသေးတာဥတော်ရေးပါဇက်ကိုတိတ်နဲ့ပတ်ပြီးတော့တတ်ခဲ့တာဘယ်သူမှဘာသာမှမကြားပြကြဘူးဒါကြောင့်ငငယ်ကစကားများရင်ဖြစ်ဖြစ်ငိုရင်ဖြစ်ဖြစ်လူကြီးတွေကဘူးပါဇက်ပိတ်မပိတ်ရင်ဥတော်ရေးကိုတတ်တဲ့ပလတ်စတာနဲ့မြင်းပါဇက်ကိုပိတ်ပြမယ်လို့ပြောခဲ့ကြဘူးလားမင်းတို့မိဘတွေကိုပြန်မေးကြည့်လို့ပြောတဲ့ရှောင်းဝမ်းကြီးသည်ယခုတက်ရွယ်တိုင်အောင်ချမ်းမာတန်ဆွမ်းဆက်လက်နေသေးပါဘာရမှုဘူးကွာမင်းတို့နဲ့ငားငငယ်ကကြောင်းစည်းစောင်းကိုပြန်ပြောရတာရမ်းကောင်းတယ်ငါမညံတွေပြန်အားကောင်းလာတယ်လေနောက်တစ်ခုရှိသေးတယ်ကွာငါဘိမ့်မလို့ဘူးငါကြေးစားသူသက်ချင်းတစ်မျိုးပဲလုပ်တယ်ကျန်တာစိတ်ဝင်စားဘူးငါရတဲ့ကြေးတွေကသုံးပုံပုံနဲ့တစ်ပုံကမိဘအတွက်တစ်ပုံကသားသမီးတွေကြောင်းရေးအတွက်ဘုံကမရှိစည်ရင်သားတွေအတွက်ဒါပဲ။ငါဘယ်ဖះမှမကိုခဲ့ဘူး။ဒါပေမဲ့ငါလက်တွေသမားဂုလုတ်ဂုရနောင်ဖြစ်နောင်ရဒါပဲ။ငါတီယိုဒီကငါဂျိုးရရနေထိလူသွားတတ်တယ်။နိုင်ကလပ်ပန်ရှင်တရုတ်သူက main key တွေဖမ်းပြီးမကောင်းတာလုပ်ခိုင်းတော့အဲ့တော့သူ့ကိုနာကြည့်ရတဲ့သူကများတယ်။ဒါနဲ့အဲ့တရုတ်ကိုတတ်ပြီးဘို့ငါ့ကိုလုတ်လာအပ်တယ်။မျိုးသမီးတယောက်ဂျိုးရရသူပဲအသေးပဲလိုချင်တာတဲ့ဆက်ဆက်မရှိလို့သူ့ရင်ရောင်ပြီးဒါပေးတာငါတော့ဖယ်ယူလိုက်တယ်တေကိုဘာကြောင့်တက်လဲအမမေးဘူးအဲ့ဒါငါစီကြမ်းမယ်သူ့လို့သူ့လို့ငါလုံငါလုံတာပဲလေဘာမှမဆန်းဘူးနောက်တော့ငါကိုဂျိုးရီယာကရဲရာကြီးတယောက်ကိုတက်ဖို့လှုပ်လာတဲ့အဲ့ဒီမှာငါစတော့ခရောက်တော့တာပဲငါတက်လာတော့မသေးတာမရှိဘူးဒီရဲနဲ့ကြမှာဒါဆိုရင်ရိုင်းတယ်ငါသူ့ကိုရောက်အောင်ပတ်သက်တယ်သူမလှုပ်တတ်မရှူတော့ချိန်သေးမှာငါပြန်လာတာဒါပေမဲ့ဒီလူသက်ရှင်သွားတယ်ကွာသူငါမျက်နှာကောင်းကောင်းမမိသွားတယ်သူကရဲဆိုတော့နဲ့တယ်ကွာသူပေပြီးလို့တရင်လွှင့်ပြီးငါ့ကိုပဲပဲနေနေစုံစမ်းနေတော့တာပဲငါလည်းမသိပဲဒိုးရီယာသွားပြီးလောင်းစားလောက်တာတင်မောကြီးပေါ့တင်မောထွက်မှာလောင်းစားဝိုင်းနေစားလောက်တာအဲ့ဒီတင်မောမှာပဲငါ့ကိုဝိုင်းဖန်ကြတာတင်မောစီလုံးနေပါရဲရည်ကြီးပဲလေ။ဟာလေမခုခံတော့ဘူးဖမ်းခံလိုက်တယ်။ခုခံရင်တော့ခုမင်းနဲ့ဒီလိုတော့စကားတွေပြောမနေနိုင်တော့ဘူးမော။ဂျိုးရရထောင်မှာ14နှစ်လောက်နေပြီးငါပြန်လွတ်လာ။ပြန်လွတ်ပြီးတော့ငါစားတော့ဆိုင်ဖွင့်ပြီးဘဝကတအားယုံရတာ။ငွေရရလွယ်ခဲ့တဲ့ကောင်ကခုတော့ငွေကနှစ်ဖူးကချွေခြေမထိရောက်မှရတာ။ငါတော်တော်လေးကြောပေါက်သွားတယ်။ဟာ။ညီမပြီတောင်တော့ဂျိုးရရထောင်မဆိုးဘူးဟုတ်လား။မင်းသွားနေကြည့်လိုက်လေ။တကယ်ကိုင်းစတာတွေကြီးပဲမင်းကြားဘူးမှာပေါ့ဒိုရီယာကိုင်းပြပွန်ဆိုတာတကိုင်းလုံးထောင်ထဲရောက်နေတဲ့ချိန်ဟာဒိုရီယာထောင်ရောက်သွားတာထောင်မှာအစိုးဆုံးကာလာလို့တော့သတ်မှတ်လို့ရတယ်ဂိုင်းတွေထောင်ထဲမှာနေရာလူကြမြေဖုတ်ကြတယ်တစ်ဘက်တစ်ယောက်တလောင်းပဲငါအဲ့ဒီကြားထဲမှာဒိုရီယာကျင်းတော်ပရင်ဖြစ်အောင်လုပ်ခဲ့နိုင်တယ်ဆက်ပြောရင်မင်းလိုလူမိုက်တရားတွေပေါ့ကွာအဲ့ထောင်ကချိန်မရွေးပြမိပေးတာကောင်းတဲ့တက်ပြီးအကြောင်းမျိုးမျိုးနဲ့ဆက်ပြလို့ရတယ်မင်းချိန်တော့ပေးရမယ်မင်းတည်ခြင်းပေါ့အဲ့လိုပြောလိုက်တဲ့လူမကြီးရဲ့မျက်လုံးတွေကျွန်တော်ကြည့်မိလိုက်တာပုံမူတောက်ပြောင်လာသလိုပဲချင်ပြီးတော့ပါတယ်ဦးကျော်ရေးကိုတတ်တဲ့ကိစ္စကိုတော့သူဖမ်းခံဒီလာမချေဘူးလားကိုတော့သူမပြောပြ၍မမေးတော့ပါအာရိုးရဲထောင်ဆိုင်တော့ခြောက်ခွားကောင်တွေသမင်းစားပကံတွေခွက်တွေနဲ့တန်နိုင်ကိုခောက်ကြတယ်တဘောကတော့ငါ့ကိုမချိန်နဲ့ဘူးပေါ့ကွာသူတို့တွေငါ့အကြောင်းသိတယ်ထူးသဖြင့်ပြပွန်ဒူကောင်းဆောင်ကိုခါကပြက်ရှင်းမှုတဲ့ရန်ကြွေးကရှိခဲ့တာကိုပြပွန်ကိုင်းအုပ်စီးထားတဲ့ထောင်ဆိုတော့ငါစောင့်ဝင်လာတဲ့6လကျူတူကြတာပေါ့ဒါပေမဲ့ငါသိရပဲကွာထောင်ထဲဝင်ရတယ်ငါတယောက်တည်းထီးတန့်ခန်းတစ်ခုမှထားတယ်ထောင်အာရာပိုင်းတွေကငါတက်ပြီမှာရမ်းကြောက်တယ်ဘာလို့ကြောက်လဲသိလားငါလှုပ်လှုပ်ပေးခဲ့ဘူးတဲ့တပေးတွေကပဲနောက်က၆ပန့်ထားလို့ပေါ့ပြင်မှာကြံခဲ့တဲ့မိသားစုလည်းသူတို့တွေပဲကြည့်ရှုဆောက်ရှောက်ထားကြတာငါသမီးတယောက်ဆိုအဲ့ဒီခေတ်ကဂျိုးရီယာလူမျိုးမြန်မာပြည်ပေါ်လူငယ်တရေတယောက်နဲ့တော့ညားသွားတယ်သူ့ဖေတရေကငါလှုပ်ရှင်တယောက်ပဲငါသူ့အတွက်အလုပ်အများကြီးလုပ်ပေးခဲ့ဘူးတယ်လေဂျိုးရီယာထောင်မှာငါသတိကြည်ကြီးထားပြီးနေထိုင်သက်ရှင်ရောက်ပြီးသိမ့်မကြဘူးအာရီချုံနေတော့ငါနောက်ကလက်တန်ချောင်းချုံနေဝင်ထိုးတယ်။ငါကသတိရှိတော့တာယာလေးပဲ
သူ့ချုံတဲ့သူဇီဝင်ကိုချွေပေးလိုက်တယ်ကွာအဲ့ဒီကောင်တီးတော့ငါပြဿနာထပ်တတ်တာဗောအဲ့ဒီမှုနဲ့ထောင်ပြစ်တယ်ထပ်ထိုးသွားတယ်ဘေးရင်မေးစရာမလိုဘူးငါ့ကိုလောက်ကြတာပြည်ပုံကကောင်တွေပဲငါနဲ့ပြည်ပုံနေပို့ပြီးတော့မြက်ကြီးထွားလာကြတယ်ပြည်ပုံကညုံကပေါ်တင်ကိုပါဇက်ကထုတ်ပြောတာပြည်ပုံရဲ့သွေးအတွက်မင်းသွေးညေချစီရမယ်လို့တိလင်ပြောခဲ့လားပြည်ပုံနေနဲ့ငါအချိန်နေကိုအာနာပိုင်တွေကမသိတဲ့အောင်ဆောင်ထားကြတာဘာလို့လဲတိလားငါမြန်မာလူမျိုးတယောက်ဖြစ်လို့ပေါ့ကွာငါအသက်ရှင်ဖို့ညံထုတ်ရတာပေါ့မင်းမြင်မြတ်မှတ်တာလူမိုက်တွေဘလောက်မိုက်မိုက်ညံရှိသူစင်ကြံကြံတဲ့ကောင်ကဆက်ပြီးတော့အသက်ရှင်ပါပဲသနံမရှိဘူးဓာလွယ်တကူမရှိဘူးအင်းအားနေတယ်အဲ့တော့အသက်ကိုညံဆောက်ဆိုတဲ့ဇာတ်ကလက်ကားစကားမဟုတ်တာငါကောင်းကောင်းလေးသဘောပေါက်လာတယ်ပြီးပုံနဲ့ဂျံဘက်ဖြစ်တဲ့လူတွေကိုငါကုန်လိုက်ပြီးတော့စုစည်းလိုက်တယ်ငါပြင်မအလိုလိုတုန်းကဝမ်မန်ရှိုးပဲထဲရောက်မှလိုအပ်ချက်ရအာလူလိုက်စုရတော့တာပဲပြည်ပုံကိုနှိမ့်မဲ့နီးလန့်မှန်များကိုသုံးရတော့တာပေါ့အာကိုတိုင်းလူတယောက်ချက်ကောင်းသေးသေးနဲ့နီးတွေကိုတင်ပေးတယ်ဘေဒန်သမားညာဒန်သမားကိုဖဲထုတ်လိုက်တယ်ဘေဒန်သမားကိုမိန်းထားတယ်ညာဒန်သမားကြတော့ဗျံလူဖြစ်ထားတယ်ဘေဒန်သမားရဲ့မာမပို့လို့ရဲတဲ့ကောင်ကိုရွေးထုတ်တယ်အဲ့ဒီလူတွေတဲကမှအာလူချင်း၃ယောက်ကိုကြည့်ကြွေးထားလိုက်တယ်ငါတို့ကြံနေတာကိုပြည်ပုံကကောင်တွေလဲထောက်လန်းမင်းနေကြတာပေါ့ပြည်ပုံနဲ့ငါတို့အကြားမှာအဲ့ဒီတဲကဂျံခွဲသေးလေးတွေတော့ဖြစ်ခဲ့တယ်ကြီးကြီးမားမားဖြစ်ရင်ထောင်ပွင့်မှာဆိုလို့အာနာပိုင်တွေဘက်ကလည်းတော်တော်လေးကိုထိတ်သိမ်းကြတာပေါ့ပြည်ပုံတွေထောင်ထဲဘင်းရောက်တဲ့အကြောင်းထိုင်းချန်တဲ့သတိမှပါလာတယ်လေပြည်ပုံကန်းကျုပ်ကငါပဲထင်တာပေါ့မှန်တော့ထောင်ထဲရောက်နေတဲ့ရှက်နေတဲ့တောင်ကထဲကနေသတင်းတိကျပေးလိုက်တာထိုင်ရတဲ့ဘက်ကြီးကကိုတိုင်းထောင်ထဲခြေဝင်ကိုက်ဝင်ဖမ်းတာပြည်ပုံတွေထောင်ပြောင်းရပါပေါ့လားတိုက်တဲ့ပုတ်ခံရတဲ့ကောင်တွေလည်းများကြီးပေါ့ငါကစင်ညာကြံနေရလူဆိုတော့ဒီချိန်ကပြည်ပုံတွေကိုဖြိုခွဲဖို့အချိန်ကောင်းပဲလीငါချက်ပေးလိုက်တယ်ငါလူတွေအားလုံးကိုပြည်ပုံတွေကိုဖြိုဖို့သူ့အပိုင်းနဲ့သူတာဝန်ဖဲပေးလိုက်တယ်ငါတွက်လိုက်တယ်ပြည်ပုံကောင်းဆောင်ပိုင်း9ယောက်ရှိတယ်အဲ့ဒီ9ယောက်ကိုငါတို့ဖြိုနိုင်ရင်ပြည်ပုံတွေဖြိုခွဲပြီမင်းမထားနောက်လိုက်ဆိုတာနောက်လိုက်လုပ်ဖို့ပဲစဉ်းစားနေတာရှစ်တက်ဖို့သူ့မှာတက်တိမရှိဘူးခေါင်းဆောင်ကိုနောက်လိုက်ကတက်ဖို့မဝင့်ဘူးခေါင်းဆောင်ကိုဖြိုတာအခြားဘက်ကခေါင်းဆောင်ကပဲဖြိုတတ်တာမအစီစဉ်တိုင်းလုံးမနေရောက်လာတယ်ဒီကုန်းခေါင်းဆောင်၅ယောက်မှာ၃ယောက်ကတိုက်ထဲမှာ၂ယောက်ကအဆောင်ထဲမှာပဲနောက်ခတ်တာအဲ့ဒီတောက်ထဲတဲ့နှစ်ကောင်ကိုငါနဲ့ငါလူ၂ယောက်ကအပြတ်ရှင်းလိုက်နိုင်တယ်အားလေ့ကျင့်ပေးတဲ့အရာလူတွေရောကြံတဲ့ပြည်ပုံတွေမလုံနိုင်အောင်ပိုင်းထားလိုက်တယ်။ပြည်ပုံနှကောင်သေးတော့အာနာပိုင်တွေမဟုတ်ဘူးစော်တာပေါ့။အားလူတွေတွေကမထင်မရှားလူတွေကသူတို့တက်ပါလဲဆိုပြီးဝန်ခံလိုက်တယ်။အခြေအနေကဝန်ခံတဲ့လူတော့ပဲအပြစ်တန်ခံလိုက်ရတယ်။မတို့ဘာလို့ဝန်မခံလဲသိလား။ဂျန်သူကိုမြစ်ပတ်ချင်းမို့ရှိတယ်လေ။မြစ်မထားဂျန်သူကိုတနာကျင်လာနေကိုယ်သက်ပေးလိုက်ရလိမ့်မယ်။ငါကသူတော်စင်မဟုတ်ဘူးလေ။ငါကလက်တွေ့သမားဘွားဆိုတာလက်တွေ့ဆန်တယ်စိတ်ကူးရင်ပြီးတိုက်ဆောက်ချင်လို့တော့ကြားမယ်ဒါပေမဲ့လက်တွေ့ဘွားမှာတော့မင်းနေထိုင်မှုကဇနဘုတ်ကတဲကိုပဲဖြစ်လိမ့်မယ်ငါလူတိုက်ထဲရောက်နေတဲ့ပြည်ပုံကန်းကျုံနဲ့နှစ်ယောက်ကိုလူမသိတဲ့နီးနဲ့ရှင်းပြလိုက်တယ်အဲ့ဒီနီးကကောက်ချစ်တဲ့နီးပဲငါလူတွေမထိခိုက်ပဲသွေးနဲ့ငါစီစဉ်ကုတ်ခဲ့ရတာပြည်ပုံနေအကုန်လုံးကြိုခွဲသွားပြီးတဲ့နောက်မှာတော့ကျောင်းတဲ့ဂျေးဆိုတဲ့ဘွဲကိုငါမရခြင်းပဲရှားသွားတော့တယ်လေ။ငါကမွေးကလေးကဒကောင်ကျွက်လူများများနဲ့မနေတတ်ဘူး။ဒါပေမဲ့ဘွာဘေးချင်းတွေကမပီယာတွန်းဖြစ်ဖို့ဒန်းချောင်းပေါ်လျှောက်လာတော့တယ်လေ။ငါထောင်မှာနှစ်20လောက်နေပြီးခန်းပြင်ဝင်းနေထိမ့်မနဲ့လွတ်လာခဲ့တယ်။အပြင်ရောက်တော့ငါဘွာကဘာမှမလုပ်ရမကန်ရပဲမြောင်မပီယာရဲ့ခေါင်းကင်ပါကင်ကြီးဖြစ်လာတော့တာပဲ။ညီငယ်ဆရာကြီးကပွာငါကအရှင်သမားလေငါထိုင်ပြီးအကြီးကြီးလောက်ရတာတည့်ရက်မှနေလို့ထိုင်လို့မရပါဘူးကွာမြောင်နဲ့ပတ်သက်တဲ့အကြောင်းတွေတော့မပြောပြတော့ပါဘူးမြောင်ဖွဲကနေငါနားယူသွားပြီမဲ့ဖွဲအတွက်သစ္စာချရမယ်လေမင်းတို့လည်းမြောင်နဲ့ပတ်သက်ပြီးဆက်မလိုက်ကြနဲ့တော့ဒီလောက်ကြည့်ရရင်ဂျင်းတ်တော့မြောင်ငင်းသားတယောက်ကဖွဲကိုသစ္စာဖောက်လိုက်ရင်တော့မင်းဘဲကဘာကိုရောက်နေရောက်နေအသက်ခံရလိမ့်မယ်မြောင်ပေါ်မင်းသစ္စာရှိရင်တော့မင်းကိုမြောင်က
ကြည့်ရှုစောင့်ရှောက်တာပါလိမ့်မယ်ကွာ။ရှင်ဤမြတ်မောက်ခေတ်တွင်တော့မြောင်မာဖီယာ၏ God Father ဖြစ်သူစံနှုန်းသည်သာသမီမြင့်မြင့်များနှင့်တာယာသော Big Family ကြီးတစ်ခုကိုပိုင်ဆိုင်ပြီးဖြစ်လေသည်။ဒီဇလန်တွင်ပြည်ပွန်ကန်းကျုံနှင့်နှစ်ယောက်ကိုတိုက်ထဲတွင်လူမသိသူမသိတက်ခဲ့တဲ့ပုံကိုတူယူမှားနိုင်၍ထင်ချန်လိုက်ပါတယ်။နောက်မြောင်ကြီးရဲ့ကိုယ်တိုင်ကနှုတ်ကွက်တစ်ခုထားခိုင်းခဲ့ပါတယ်။စံနှုန်းနဲ့ပတ်သက်တဲ့လူနှစ်ယောက်မြမပြည်တွင်အသက်ရှင်နေထိုင်ဆဲဖြစ်လိုပါခင်ဗျာ။ဟုတ်ကဲ့ဒီမှတ်တမ်းကတော့2016ခုနှစ်ကမှတ်တမ်းတင်ထားခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့အားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ခင်ဗျာ။